ကျမတို့မူကြပါသားရှင်ဒီကနေ့ဩဂုတ်လ22ရက်တောက်ကြနေ့မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။22ရာစုပင်လုံငင်းကြီးညီလာခံဟာမြန်မာနိုင်ငံရဲ့ငင်းကြီးလုပ်ငန်းစဉ်အပေါ်မှာဘာတွေတက်ရောက်မှုရှိလာနိုင်မလဲ။မိုးရင်းကလာဆိုတော့မြေးတိုက်စားမှုတွေကလည်းရှိပါတယ်။မန္တလေးကမြေနှုတ်ကျွန်းကြီးရွာမှာတော့မြေးတိုက်စားလို့ကမ်းပါပြိုပြီးနေအိမ်တွေကိုအရေးပေါ်ရွှေ့
ဒီနေ့ကတော့ဒီကနေ့ပဲဆတဲ့သတင်းလေးအပြင်စတဲ့သတင်းလေးအပြင်ခတ်တန်းចောင်းကចောင်းသားចောင်းသူရာနဲ့ချီလိုပါပူပေါင်းပါဝင်လာကြပါတယ်တရုတ်နိုင်ငံအနောက်တောင်ပိုင်းကစီချွန်ပြည်နယ်မှာရေကြီးရေရှမ်းမှုကြောင့်လူပေါင်းသသိန်းထက်မနည်းဘေးလွတ်ရာကိုရွှေ့ပြောင်းပေးထားရပါတယ်စတဲ့သတင်းလေးပါဝင်ပါပါ စတောက်ဒါဂျိန်ပြည်တော်စုငင်းချင်းညီလာခံ28ရာစုပင်လုံဟာမြန်မာနိုင်ငံရဲ့ငင်းချင်းရေးလုပ်ငန်းစဉ်အပေါ်မှာဘာတွေတက်ရောက်မလဲဆိုတာကိုတော့မြစည်းမရဲ့နေပြီးတော့အခြေစိုက်သတင်းတောက်တန်းထိုင်အောင်ကပြောပြပေးပါမယ်။စတောက်ဒါဂျိန်ပြည်တော်စုငင်းချင်းရေးညီလာခံ28ရာစုပင်လုံမှာလက်မှတ်ရေးထိုးဖို့သဘောတူညီမှုရထားတဲ့ပြည်တော်စုသဘောတူစာချုပ်အစိတ်အပိုင်း3ဟာမြန်မာနိုင်ငံရဲ့ငင်းချင်းရေး
ချင်းပပြီးနောက်ပြုတ်တဲ့သတင်းစာရှင်းလင်းပွဲမှာယခုလိုပြောဆိုခဲ့တာလည်းဖြစ်ပါတယ်ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ရဲ့အတွင်းမှုအဖွဲ့ဝင်နိုင်ငံရေးပါတီအစုအဖွဲ့ရဲ့ကိုယ်စားလှယ်တာလှဘီကသူ့အမည်ကိုယခုလိုပြောပါတယ်ကျွန်တော်တို့ပို့ပြီးထူးခြားတာက2020အလွန် Beyond 2020မှာအစိုးရပြောင်းလဲကောင်းပြောင်းလဲလိမ့်မယ်ကျွန်တော်တို့ဟိုဘယ်မင်းလောင်းပဲတက်ဒီ peace process ကတော့ကြေညာလုပ်သွားမယ်ဒီအတိုင်းပဲဆက်လက် account ထေထွားမယ်ဆိုတော့အဲတတိကဘုကျွန်တော်တို့ဒါ peace process ကအကြောင်းအမျိုးမျိုးကြောင့်နှောက်နှေးကောင်းနှောက်နှေးနေလိမ့်မယ်ဒါပေမဲ့လို့ဟိုရက်ဆိုင်မတော်ဘူးညွညွနဲ့ဆက်လက်ပြီးတော့မှလှုပ်ရှားတက်ဝင်နေတယ်ဆိုတော့တည်င်းစကားကိုဒီလူလူထုကိုတည်င်းပါချင်ပါတယ်ရခင်ကချုပ်ဆိုခဲ့တဲ့ပြည်တော်စုသဘောတူစာချုပ်အစိပ်ပိုင်း1နဲ့နှစ်ထက်စာရင်လက်ရှိအစိပ်ပိုင်း3ဟာအများကြီးကောင်းလာပြီး2020အလွန်အစစ်စင်လှုပ်ဆောင်ရမယ့်လုပ်ငန်းစဉ်တွေကိုလည်းချမှတ်နိုင်ခဲ့တယ်လို့ UPDJC အတွင်းရမှုအဖွဲ့ဝင်တိုင်းသားလက်နက်ကိုင်အစုအဖွဲ့ကိုယ်စားလှယ်နိုင်အောင်မငေးကပြောပါတယ်ကျွန်တော်တို့ဒီအစိပ်ပိုင်း1နဲ့အစိပ်ပိုင်း2နဲ့စာရင်ဒီအစိပ်ပိုင်း3ကတော့နည်းနည်းတော့ထူးခြားတယ်ခင်ဗျဘယ်လိုထူးခြားလဲဆိုရင်ကျွန်တော်တို့ဒါကဒီကျွန်တော်တို့နိုင်ငံရဲ့ဒီပြည်အောင်စုဖက်ဒရယ်ပြည်အောင်စုနိုင်ငံတော်တခုပြေလို့ဘယ်ဗက်ရှင်တစ်ခုပေါ့နော်အစိပ်ပိုင်းတစ်ခုဖြစ်လာတယ်ဆိုတော့အရင်ကအစိပ်ပိုင်း1နဲ့အစိပ်ပိုင်း2ဆိုင်တော့အများကြီးကောင်းလာတယ်နောက်တော့ကျွန်တော်တို့ဆွေးနွေးပွဲမှာဆိုရင်ဒီ2020အလွန်ဒီ2020လွန်အစစ်လိုက်ကောင်တယ်ပေါ့မုန်းနဲ့အစစ်လိုက်လုပ်ငန်းစဉ်နဲ့ကျွန်တော်တို့ဒါချမှတ်ထားတဲ့ရှစ်ချက်ရှိတယ်ဒီရှစ်ချက်ပေါ်မှာလည်းကျွန်တော်တို့ဆွေးနွေးဖို့အတွက်ဒါကောင်းစဉ်တွေနောက်တော့ကျွန်တော်တို့ဆက်လက်ဆွေးနွေးရန်အတွက်ဒါကျွန်တော်တို့ဒါမူအဖြစ်တော့အသေးစိတ်ကောင်းစဉ်တွေရှိကြတယ်ဒါကျွန်တော်တို့ပြန်ဆွေးနွေးကြအောင်ပေါ့နောက်တစ်ခုရှိသေးတာကဒီပြည်내ဖွဲ့စည်းပုံခြေခံဥပဒေအဲ့ပြည်နယ်ခြေကံဥပဒေကိစ္စလည်းကျွန်တော်တို့ဒါကျွန်တော်တို့ပြည်ပြည်လည်းလည်းဖြစ်အောင်ဒါလည်းကျွန်တော်တို့ဆက်နွေးဆက်လက်ဆွေးနွေးနိုင်ဖို့အတွက်ဒါကျွန်တော်တို့ရဲ့ဒါဟိုလမ်းပွေပေးတယ်လက်ရှိကျင်းပနေတဲ့စုဒ္ဒအကျင့်ညီလာခံပြည်သွားရင်တော့မြမငိမ့်ငိမ့်လုပ်ငန်းစီဟာကောင်းကောင်းမွန်မွန်ဆက်ရှောင်းလန်းနိုင်မယ်လို့အစိုးရကိုယ်စားလှယ် UPDJC အတွင်းရေးမှုအဖွဲ့ဝင်ဦးစော်ထေကပြောပါတယ်စုဒ္ဒအကျင့်ပြည်တော်စုငိမ့်ငိမ့်ညီလာခံ27ရာစုပင်လုံကိုနေပြည်တော်မှာ19ရက်နေ့ကနေ21ရက်နေ့အထိကျင်းပနေတာလည်းဖြစ်ပါတယ်ကျွန်တော်တန်းထိုက်အောင်ပါခင်ဗျာခုလိုမိုးရင်းကာလမှာမြေရေတိုက်စားမှုတွေရှိတာကြောင့်ကမ်းပါပြိုတာတွေလည်းဖြစ်ပေါ်နေရပါမန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ကမြေနုကျွန်းကျေးရွာမှာတော့အေယာဝတီမြေရေတိုက်စားမှုကြောင့်ကမ်းပါပြိုလို့နေအိမ်တွေကိုအရေးပေါ်ရွှေ့ပြောင်းပေးခဲ့ရတယ်လို့သိရပါတယ်အပြည့်စုံကိုတော့အောင်ကိုဦးကပြောပြပေးပါမယ်မန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ဟင်းသာဘူအုပ်စုမြေနူးကျွန်းကျေးရွာမှာကမ်းပါပြိုတဲ့အတွက်ဩဂုတ်လ19ရက်နေ့ညပိုင်းကနေအိမ်တွေအရေးပေါ်ရွှေ့ပြောင်းပေးခဲ့ရတယ်လို့စင်ကူးမြို့နယ်လွတ်တော်ကိုယ်စားလှယ်ဦးအောင်တန်းထွန်းကပြောပါရယ်အေယော်ဒီမြေတိုက်စားတာကြောင့်ကမ်းပါပြိုတာတွေဖြစ်ပေါ်နေတာလည်းဖြစ်ပါတယ်လက်ရှိမှာစိုးရိမ်ရတဲ့နေအိမ်7လုံးကိုအရေးပေါ်ရွှေ့ပြောင်းပေးထားရပြီးနောက်ထပ်လည်းရွှေ့ပြောင်းပေးရမယ့်နေအိမ်တွေရှိနေပါသေးတယ်လက်ရှိမှာရွှေ့ပြောင်းပေးထားတဲ့နေအိမ်တွေကိုလူကယ်ပြန်ကနေထောက်ပံ့ပေးထားပြီးဆက်လက်ထောက်ပံ့ပေးနိုင်မှုတွေတိုင်းစိုးရွာဖွဲ့တံတင်ပြထားတယ်လို့သိရပါတယ်ဟုတ်တယ်တော့အားလုံးအခုအိမ်မောင်းဆတော်ရင်ပေါ့ကွာဟုတ်ကဲ့အဲ့တော့ဟာအပကောဒိုဒိုဒိုဟိုအကနေပြီးတော့အဲလူကကြမ်းနေငွေစသိန်းနဲ့ဘာကိကိဘော်လေးပါကောဒိုဆေးလိုပါလို့ပါရဟာကိတခုပေးတယ်ကိုရဲ့လောက်ပိုင်းဝင်တဲ့အရေးပေါ်ညာဝင်ငွေက30ပဲချပေးတာဒါလို့ကအစိုးရဘက်ကိုတင်အောင်မပြုအောင်မှာပြောဘာမှမသိဘူး
ကမ်းပြိုတာတွေဆက်လက်ဖြစ်ပေါ်နေတဲ့အတွက်စာတင်ကြောင်းနဲ့ဘုံကြီးကျောင်းပါကမ်းပြိုတဲ့ထဲပါပါမှာကိုဆိုရင်နေကြပါတယ်မနေ့ရတော့မှမဲလည်းခိုးလို့ပြောရင်တော့ဟိုညနေ့ပိုင်းတောင်ရွှေ့မှတော့သွေးရတာပေါ့အမေဖုန်ကြီးကျောင်းစာတင်ကြောင်းပါပါဖို့ရရှိမှာကမ်းပြိုကာကွယ်ရေးရေဝပြုလို့ဖို့အတွက်ကားတိုင်ရီနဲ့စတီးကျိုးတွေလိုအပ်နေတယ်လို့လွတ်တော်ကိုယ်စားလှယ်ဦးအောင်တန်းတို့ကပြ
န်သတ်မှတ်ချက်တွေကိုလည်းအရင်ကတည်းကတင်းကျပ်ထားပါတယ်။အပြည့်စုံကတော့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာစိုးဝင်းပိုင်ကိုသတင်းတောင်းတောင်းကအခုလိုပဲဆက်သွယ်မေးမြန်းထားပါတယ်။စစ်တွေမျိုးမှာဒီပိုးတွေစတွေ့ပြီဆိုတော့လေဆရာဒီကာကွယ်ရေးနဲ့ပတ်သက်ပြီးတော့လက်ရှိနဲ့ဒီနောက်ဆက်တွေ့ဆရာတို့ဘာတွေဆောင်ရွက်သွားဖို့ရှိပါသေးလဲခင်ဗျလက်ရှိအဲကိစ်ဆွတ်တဲ့နေရာတွေပေါ့နော်ရက်ွက်တွေဟိုကျွန်တော်ရက်ွက်တွေလမ်းတွေအဲ့ဒါတို့ကျွန်တော်တို့လော့ဒေါင်းရှာတယ်နော်လော့ဒေါင်းရှာပြီးတော့ပြည်သူတွေကိုလည်းကျွန်တော်တို့ကကျမကြီးအသိပညာပေးတယ်အဲ့တော့ရခိုင်ပြည်နယ်အစိုးရကော်ဗစ်ကော်မတီရဲ့ဦးဆောင်မှုနဲ့လည်းအခုကျွန်တော်တို့ mask campaign တွေလုပ်နေတယ် mask ဖို့မသိဝေပေးနေတယ်အသိပညာပေးတယ်အဲ့နောက်ပိုင်းမှာပြည်သူလူထုတွေကမက်မတက်ပဲအပြင်ထွက်တာရှိရင်ဒဏ်ငွေရိုက်တာတွေအရေးယူတာတွေရှိမယ်ဒါကကျွန်တော်တို့ပြည်သူတွေကိုအသိပညာလည်းပေးတယ်တပြိုင်နက်တည်းလည်းဟိုထိန်းကျောင်းတဲ့သဘောလည်းပါတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကဒါပြည်သူတွေပါမှပဲရမှာပေါ့နော်ကျွန်တော်တို့ဟိုဟာသူတယောက်တစ်ဖက်သစီးတစ်ခုတည်းကလုံနေလို့ကြားတဲ့ဟိုဟာမျိုးမဟုတ်ဘူးနော်အဲ့ဒါဆိုတော့ဒီလိုကိုယ်တိုင်ကလူစုလူဝေးမလုပ်ဖို့လိုတယ်လူစုလူဝေးလုပ်ရင်တော့ဒါဒီစက်ဥပဒေအတိုင်းအရေးယူတာလည်းရှိမှာပေါ့နော်အဲ့တော့အပြင်ကိုမထွက်ဖို့လည်းလိုတယ်အိမ်မှာနေစီနေရမှာပေါ့မထွက်မဖြစ်လို့ထွက်ရတဲ့လူမျိုးလို့ဆိုရင်တော့ဒါမတ်တက်ဖို့လိုတယ်ပေါ့နော်အဲ့တော့အပြင်ကိုထွက်တဲ့လူတွေမတ်မတက်တာတွေ့အရေးယူတာလည်းရှိလိမ့်မယ်ဆိုတော့ဒီကနေ့မနက်ကတွေ့တဲ့နှစ်ဦးထဲမှာဒီတဦးက CB ဘဲဝန်တန်းနဲ့တွေ့ခဲ့တဲ့ဒီဆရာဝန်တဦးဖြစ်တယ်ဆိုတော့လေဒီဆရာဝန်နဲ့ထိတွေ့ခဲ့သူတွေပြီးရင်နောက်တစ်ခါဒီမိသားစုဝင်တွေကဘယ်နှစ်ဦးလောက်ရှိပြီးတော့ဒီသူတို့တွေကိုဆရာတို့ဘာတွေလှူထားတာရှိပါသလဲခင်ဗျအေးမိသားစုက2ယောက်ဟိုဝန်တန်းတွေက40ကျော်ဆရာတို့ယူနေတယ်ယူပြီးပို့လုပ်နေတယ်ဒီနေ့ဟုတ်ကဲ့ဆိုတော့ဒီအခုလက်ရှိအနေအထားရဖို့လေဆရာဆိုတော့ဒီစစ်တွေမျိုးကိုဒီလော်ဒေါင်းချဖို့အသင့်လောက်တိလိုအပ်နေပြီလားပေါ့လေဆရာရဲ့သုံးသက်ချက်ကိုတစ်ချက်လောက်ပြောပြပေးပါအေးဆရာတို့လိုအပ်တယ်လို့လိုအပ်တဲ့နေရာတွေလော်ဒေါင်းချနေတယ်ဟုတ်ကဲ့ပါဒီကွက်အလိုက်လော်ဒေါင်းချနေတယ်ဟုတ်ကဲ့ဒါထက်လိုအပ်လာမှပဲသုံးချက်လို့ရခုချိန်နေသားမှာလိုအပ်ချက်အရာဆရာတို့ဒေသအလိုက်ဒီကွက်အလိုက်လော်ဒေါင်းချနေတယ်ဒါပဲဆိုတော့ဒီခီးတော့ရာဇဝင်လည်းမရှိပဲလေဒီကူးဆက်ခံနေကြရတာဆိုတော့ဒီဘာကြောင့်လို့ဆရာပြောနိုင်မလဲခင်ဗျဒီကွက် transmission ဆိုတော့ဒီတဲ့ကိုအကြောင်းအမျိုးမျိုးကြောင့်ဝင်လာတာဥပမာမောင်ခိုးလုပ်ငန်းတွေရှိမလားနော်အကြောင်းမျိုးမျိုးတွေဒါမှမဟုတ်ပဲဟိုပြည်တွင်းခီးသွားလာမှုတွေကပဲစစ်တွေမျိုးတွေကိုတယ်လာလားမသိဘူးစစ်တွေမျိုးတွေမှာချီကောင်းချီနေနိုင်တာပေါ့နော်အဲ့ဒါတွေကိုပဲကူးစက်နေတာဖြစ်မှာပေါ့ကိုဗစ်လူနာတွေရှိလာပြီဆိုတော့လေဒီဆရာတို့ဖက်ကပေါ်ဒါကျန်းမာရေးဝန်ထမ်းတွေနဲ့ဒီအထောက်အကူပစ္စည်းတွေပေါ့လေဒါကုသရေးအပိုင်းမှာလုံလောက်မှုတွေရှိပါရဲ့လားဘလို့အခက်ခဲတွေရှိပါသလဲအေးရှိတယ်ရှိတယ်နေပြည်တော်ကညွှန်ကြားမှုနဲ့အဖွဲ့ကိုယ်တိုင်ကြောက်နေတယ်နော်ပြီးရင်ဆရာတို့ဟိုကမင်းနဲ့အစိုးရအဖွဲ့ရဲ့တောင်းဆိုမှုနဲ့ပဲဆရာတို့ကျန်းဦးစီးကိုဆရာဝန်အထောက်အကူအင်အားပို့လဲတောင်းခံထားတယ်လိုအပ်တဲ့ပစ္စည်းတွေကိုလည်းဆရာတို့လေးကြောင်းနဲ့ပို့လို့ရတာလေးကြောင်းနဲ့ပို့ရကားလည်းနဲ့လာတဲ့ဟာလည်းကားလည်းနဲ့လာမှာဟုတ်ဒီမှာလည်းရှိတာရှိတယ်ဟုတ်เนาะဒါထက်ဟိုဟာဖြစ်မှာသို့လို့တာပို့နေကြတာလူကြီးတွေကဆိုရင်ပြောင်စုံနယ်မြေနေပြီးတော့မှပထမအကြိမ်မဲဆင်းကတ်ရမှာနာမည်ဆင်းမပါလို့လာရောက်လျှောက်ထားသူ2000ကျော်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းဥက္ကဋ္ဌဦးသိန်းထွေကပြောပါတယ်ဒီသတင်းကိုတော့နေပြီးတော့အောင်မြတ်သူကပေးပို့ထားတာပါပြောင်စုံနယ်မြေနေပြီးတော့မှပထမအကြိမ်မဲဆင်းကတ်ရမှာမီးဆင်းမပါလို့ပုံစံသုံးနဲ့လာရောက်လျှောက်ထားသူ2000ကျော်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းဥက္ကဋ္ဌဦးသိန်းထွေကပြောပါတယ်ပထမအကြိမ်အမီးဆင်းကတ်ထားမှုကိုတော့ဇူလိုင်25ရက်နေ့ကနေပြီးတော့ဩဂုတ်လ14ရက်နေ့ထိလှုပ်ဆောင်ခဲ့ပြီးလာရောက်ကြည့်ရှုသူက3000ကျော်ရှိတယ်လို့ကော်မရှင်အဖွဲ့အစည်းထံကနေသိရပါတယ်မီးစင်းမပါသူက 21,625 ဦးမဲစင်းမှာမပါသေးတဲ့လူတွေပါနေတဲ့အတွက်ပုံစံလေးနဲ့ကန့်ကွက်တဲ့လူက 9,692 ဦးအမီမာတာမှတ်ပုတ်နေမာတာစသဖြင့်ပုံစံလေးကားငယ်နဲ့ခြောက်ထားသူက 14,695 ဦးရှိနေပါတယ်အဲ့ဒီပုံစံသုံးနဲ့ပတ်သက်ပြီးမှကျွန်တော်နေနဲ့ဗာတွေ့ရလဲဆိုကျွန်တော်တို့မြေပြင်ကွင်းစင်းစစ်ဟိုဒီအခြေခံလူကြီးအစင်ကောက်ယူရတဲ့အချိန်မှာတချို့တွေကအိမ်မမရှိကြအောင်အိမ်မမရှိဘူးနောက်ရတော့လဲအိမ်မမရှိနောက်ရတော့လဲမရှိဆိုတော့အဲ့တချို့လည်းကလေးလေးပဲရှိကြတယ်အိမ်သွားတာအိမ်သွားတာအဲ့ကလေးရှိရကလေးတွေကလည်းဒဇင်းလူတွေ၄၅၆လောက်အိမ်ရှိမှရောက်နေကြဆိုအလူခံလားမသိဘယ်ဟာမှမသိစသည်ဖြင့်ဒီဟိုချင်းနေရလည်း
အဲ့ဒါကျွန်တော်တို့ဟိုစိတ်ပူထားတဲ့အချိန်တွေဖြစ်နေရတယ်ရှိနေရောလीအဲ့ဒါကြောင့်ဟိုတချို့သောမိဘတွေကလည်းတာသမီတွေမှားထားကောင်းမှားထားပါလိမ့်မယ်အာလူစိမ်းလာလို့ရှိရင်ဖွင့်မပေးနဲ့ဘာမှဟိုမပြုနဲ့ဒါမျိုးကြီးကြောင့်လည်းဖြစ်နိုင်ပါတယ်နောက်တစ်ခါ၃-၄ငါးချိန်လောက်သွားပြီးစစ်တော်လည်းအာမိဘတွေကအလုပ်သွားတာနဲ့မကြုံကြဘူးအဲ့ဒါကျွန်တော်တို့ကဒီဒါလေးတွေပုံမှန်လည်းတချို့ဟိ
ပြည်သူလူတော်အတွက်62မြို့သားလူတော်အတွက်63စုစုပေါင်း96ဦးရှိနေပါတယ်ဒီကိုယ်စားလှယ်လောက်အမီစင်းတင်သွင်းထားသူတွေကိုစစ်ဆေးမှုကိုတော့အခုလ12ရက်နေ့ကနေ16ရက်နေ့ထိလောဆောင်ခဲ့ပြီးအဆုံးတရားကန့်ကွက်ခဲ့တာမရှိဘူးလို့ဦးသိန်းထွေးကဆိုပါတယ်ပထမအကြိမ်မဲစင်းကတ်ရမှာအမှားရွေးတရှုပ်ရှိခဲ့တာကြောင့်မဲစင်းရဲ့ပတ်သက်တဲ့ပတ်မှုကူညီအဖွဲ့တွေကိုတနင်္ဂနွေလုံးမှလောဆောင်ပေးသွားမယ
ဒီကနေ့ပြီးတော့ကျွန်တော်ကလဘကခွဲရဲ့ဒါဖွဲ့စည်းပြီးတော့ကျွန်တော်ကထပ်မှန်ပြီးတော့ဒီမဲစင်းတဲ့ပတ်သက်တာကိုကျွန်တော်တို့ဆစ်စစ်တော့မယ်ဖွဲ့စည်းပြီးဖွဲ့စည်းတော့မှာဖြစ်ပါအဲ့လိုဖွဲ့စည်းတဲ့နေရာမှာစစောကကျွန်တော်တို့ပုံစံသုံးနေ၄၄ကနေပတ်သက်တဲ့ကိစ္စတွေကကျွန်တော်စီမှာဒီကြပြေဝါရှိတဲ့အတွက်ကြောင့်ခုနတိုင်းတစင်းစစ်တဲ့အခြေအနေပေါ်မှာပြန်လဲပေါင်းစပ်
ဒီကြမ်းမှန်ကန်တဲ့မေစင်းလေးဖြစ်ပါဖြစ်သွားတာမှာဖြစ်ပါတယ်။အားကြောင့်ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ပြည်ထောင်စုရေကောက်ဘွယ်ကော်မရှင်ဥက္ကရာရဲ့ညွှန်ကြားချက်အရကျွန်တော်တို့ကဒီတိုင်းဒေသကြီးပြည်နယ်ကွန်ရှင်ခွဲခွဲတွေကိုကျွန်တော်တို့ပံ့ပိုးကူညီဖွဲ့ဖွဲ့မယ်ဆိုတဲ့ကျွန်တော်နိုင်ငံတော် အခြေအနေရဲ့ဒါလက်ညှိုးတဲ့ကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရွက်တော်ကိုလည်းရှိပါတယ်။ပထမအကြိမ်မဲဆင်းကထာမှုမှာတော့နိုင်ငံတော်တာမင်ခံပုဂ္ဂိုလ်ဒေါ်စန်းစုကြည်ရဲ့မဲဆင်းဟာဗဟန်မြို့နယ်နဲ့စပူတီရီမြို့နယ်နှစ်နေရာလုံးမှာပါရှိနေတာကြောင့်စပူတီရီမြို့နယ်ကမဲဆင်းကိုကိုယ်တိုင်ကန့်ကွက်ထားပါတယ်။နေပြည်တော်မှာလာမယ့်ရွေးကောက်ပွဲအတွက်တမတော်သားနဲ့အတူနေပြီးသားစုတွေ
ဟိုဒေါ်လာ3ခွဲဆုံးဆုံးပေါ့နော်3ချက်တောင်ပြောလောက်ရှိတယ်။ဒါကဒီတခြားတိုက်ခိုက်ရေးတိုင်ပွဲတွေလည်းတော်တော်များများရက်ဆိုင်သွားတဲ့နေရာဒီသေးကွေးသွားတဲ့နေရာမျိုးရှိနေတယ်ဒီမှာကျွန်တော်တို့ကဝစီကဒါအားနည်းချက်အနေထားကိုကျွန်တော်အားသာချက်ပြန်ပြီးတော့လုပ်ရတဲ့နေရာမျိုးမှာစိုးဝင်ရတဲ့ပုံမျိုးပါပဲ။ဒါကြောင့်မို့လက်ရှိမှာဟိုတခြားတိုက်ခိုက်ရေးကိုစိတ်ဝင်စားတဲ့ပြည်သက်တွ
တော့ဒါကိုတော်တော်အားထည့်ထားတဲ့အနေထားယူပါပြည်သူမပါပဲကျင်းမပြုလို့မဲ့လက်ဝိပြန်ပွဲကိုတွဲဆိုင်ခုနှစ်ဆိုင်ဖြင့်ရှင်းမဲ့ထိုးသက်မှာပဲဖြစ်ပါတယ် main event ဖြစ်အမျိုးသမီးဘတ်တယ်ဝိတ်တန်ကမ္ဘာချန်ပီယံလူပွဲကျင်းပမိပြည်သူနိုင်ငံသူဆိုရမန်ဖရက်ဒီနဲ့စပိန်နိုင်ငံသူမာရှာကဇက်တို့က51 54ကီလိုမျိုးသမီးဘင်တန်ဝတ်တန်ကမ္ဘာချန်ပီယံလူပွဲဖြစ်ရှင်းပြန်ထိုးသက်ကြမှာဖြစ်ပါတယ်ပြင်သစ်နိုင်ငံသူဆိုရမန်ဖက်ဒီကမြမယူရလက်ဝဲပွဲကိုနှစ်ပွဲထိုးသက်ရမှာနှစ်ပွဲလုံးအနိုင်ရရှိထားပြီး WSC ပြိုင်ပွဲမှာပထမဆုံးအလဲထိုးနိုင်ရရှိခဲ့တဲ့မျိုးသမီးလက်ဝဲသမားပဲဖြစ်ပါတယ်စပိန်နိုင်ငံသူမက်ရှက်ကာဇက်ကမြမယူရလက်ဝဲကိုပထမဆုံးစတင်ထိုးသက်ခြင်းဖြစ်ပါတယ်ရခိုင်ကမှွေတိုင်းနဲ့ကစ်ပေါင်စင်ကိုထိုးသက်ဖူးသူဖြစ်ပြီးစကွန်အပွဲ၌သုံးပွဲရှုံးဖြင့်ယက်တီနိုင်ခဲ့သူဖြစ်ပါတယ်ဒုတိယအဓိကပွဲစဉ်နေဖြင့်မြမလက်ဝဲကစားသမားဆိုမင်းအောင်နဲ့ဥဇဘက်ကစ္စတန်နိုင်ငံသားအာတာတီတို့က51 54ကီလိုဘစ်တန်ဝိတ်တန်မှရှင်းပြန်ထိုးသက်ကြမှာဖြစ်ပါတယ်ဟိုဒီပွဲကကျွန်တော်တို့နီးပညာကူညီနဲ့လောက်ရတဲ့ပွဲဖြစ်တဲ့အတွက်ငကိုပြည်တွင်းကရှိတဲ့ပြည်တွင်းမှာလောက်ခဲ့တဲ့ပွဲတွေတော့ပုံကြစေပုံများပါတယ်ပြိုင်ပွဲကိုလာမယ့်ဩဂုတ်လ28ရက်နေ့မြန်မာစံတော်ချိန်ညနေ 6:00 ခွဲမှာစတင်ကျင်းပပြုလုပ်သွားမှာဖြစ်ပြီးကန်နန်ဘလက်ရုပ်တံ line နဲ့ UFC Fight Pass
Shodan Lino Ma Tolun Jada Dama Pijango. You want like a monk only yet, drink to Benja Yat the Shi Yare. You want like a monk only in a bridge, Kuni, Dreama, WSE, Bangwed Kuda, Jimma KB. WSE 11 was Zanawai Laga, Jango Yuma, Jimma Kabare. A Kura Nangaraga the Renego, such a maring. Tanagamaro, a soya San Genes, Sanap Yaboriga, Nirailubabe. Tugado, John da John to receive an air, the Sanap Yaborima, Kukamaro. အထက်တန်းចောင်းကចောင်းသားចောင်းသူយ៉ាងណេះជីរបស់ពូបောင်းប៉ាវិនឡាចាប់បាទឯពីយត្រេពីពូចកូកូកាពីសឹកវិញណៃកទិនសិតពីថាបាទថៃနိုင်ငံមកចောင်းវិសုံនេះវិសិនថាពីយ៉ាងណេះជីរចောင်းသူចောင်းသားរីហាអូហ្គស្លា 19 ရက်ကပြင်ပမှာလာရောက်စုဝေးဆန္ဒပြခဲ့ကြတာပါသူတို့ကတော့နိုင်ငံတော်ဝန်ကတက္ကသိုလ်ចောင်းသားတွေចောင်းသူတွေစီစဉ်တဲ့လက်ရှိပေါ်ပေါက်နေတဲ့ဆန္ဒပြပွဲတွေမှာပူးပေါင်းပါဝင်ခဲ့ကြတာဖြစ်ပါတယ်အခုပတ်ထဲမှာဒီလောက်ရှားမှုဟာအထက်တန်းចောင်းတွေစီပြန့်နှံ့ရောက်ရှိခဲ့ပြီးအဲ့ဒီနေရာတွေမှာစေကျော်တက်တွေဟာမနက်ခင်းတိုင်းနိုင်ငံတော်တချင်းတီဆိုစဉ်မှာလက်သုံးချောင်းထောင်ပြီးဆ
Suya, Lonzo, Pian Leji, Poisibon Chigan Ubidi, Pian Le Pinsin Yiswayne, and Yen Bapoya, Towin Adri Piamu Ubidi, Piatin Yirugu, Down Su Ni Javari. Yamale, Mosamapia, Yuaraja, Lanima, Yeji Shamuri, Pippi, Lutabom Yazaruha, Belo Yago, Shibiani, Jayabare. Kabam win is seen when Pide, Leshan, Buddha, Yuaro, Gie, Chiroti, Giluangelo, the eight winning on Kakwe, Pitayabare. AP yet the name people Jago, Gogabi, Gojos or hang up your Piavame. Deoning and out Tom, I got down any two teddy sea champinema, Mo Semapia, you are Domuri Chow, Lamari, my Gigi Shamuri, Pippi, Lutamoyas or Ne in Sokwapi, Billo Yashu, Biang Nicha Yabari. Ja and a Lesha Muji Malay, Jensi Mi Shamujan Kunigate, Puerga, Lubong, the Tain Tamanego, Billo Yashu, Biang Big Chayabari. Nanga my media CCTV got Tolin Jamaro, Jang Nayama, 22 Tare, and me connect the media. Naya don't that don't be can she day. Lesha, Buddha, you borrow your cheat or teach here return it ago to Yabari. The town Goya Liza Gugune, the Yopi do the running and tea town, Bigrega, a cooler, Buddha, you borrow your cheat or tea. She lala on Yijimu, Michigan, Bulu, the Yabari. UNESCO ye gaba amwe ne sayin apit tam ma khan tha ya de lesson boudda yu bwa ro ha gaba le khyi twa ri cha ye ban sa ri niya de khu le phit par de yu bwa ro go thi kai mu ma shi aw ka kwe pe tha de te eight twi paw thi di ye twi lwan ke par de yu bwa ro ye myan lo chin dai ma shi de phan chu county ga tat ji ywe u a mya a pya go sit tha ri ga be lo ya shwe pyaung pe ke cha par de phan chu ma ye ji ye shan mu ri chaung a twa la a khat khe phit khe bi Sheikh Khan and Yisha Pamuri Jung Dwe Niyaga, Lubang the town, Winjian Lao Tang Tien Nikere Lu Senwa Tren Tana Ga Po Pya Kibari. Lao Tha UNESCO Sinwen Pite, Ju Zai Gu Amyu Ta Uyeng Gu Le Yibi Ene Soin Yare Dwe Ya Yi Bik Tha Ya Bari. Mizzima TV Ye Na Soma Da Dene Gu Shu Sa Pe Ke Ja Lu Jezu Di Maare, Nyama Bidu Bida Mya Alo, Say Chana Jin, Koi Jema Jine, Pye So Nain Ja Ba Zhe Shih. Jemaah garot, diri zobah.